အလုံးမင်္ဂလာပါဆရာမဒီနေ့ chapter 8 logarithmic and exponential function က example 7လေးကိုဆွေးနွေးမယ် okay မိခွန်လေးရရှိတယ်ကြည့်ကြည့်အောင် points အမှတ်တွေရှိတယ် 0,1 ဆိုတဲ့အမှတ်လေးနဲ့ 1,b ဆိုတဲ့အမှတ်လေးဒီ on the graph ဘယ် graph ပေါ်မှာရှိတော့ဆိုတော့ဆရာမတို့ y equal to b power a ဆိုတဲ့ graph ပေါ်မှာရှိတယ်ဒါဒီဆရာမတို့မူလစမဲ့ graph ဒီအမှတ်နံပါတ်ဒီ i graph ပေါ်မှာရှိတယ် find ရှာပါ the corresponding points or points တွေကိုထပ်ရှာခိုင်းတာဘယ်နေရာဝိုင်းတော့ y equal to a b power a မူလဒီ y equal to b power a graph ပေါ်မှာရှိတဲ့အမှတ်ဒီ i graph ကနေ y equal to a b the whole power a b power a ဒီ graph ပေါ်ရောက်ဝိုင်းဒီ point တွေဘယ်ကိုပြောင်းသွားမလို့ and then မပြီးသေးဘူးနောက်ထပ် graph တစ်ခုထပ်သွားသေးတယ် y equal to ax sorry ab power x minus x plus k ဒီပေါ်ရောက် y ဟောဒီ y equal to b power x ပေါ်မှာရှိတယ်ဟောဒီအမှတ်နှစ်မှတ်ဒီဟောဒီ y equal to ab power x ပေါ်ရောက် y ဘယ်နေရာတွေရောက်သွားမလို့ဟောဒီ y equal to ab x minus x plus k ပေါ်ရောက် y ဘယ်နေရာတွေရောက်သွားမလဲဆိုတော့စင်မောက်ရှာပြီးပါမပြီးသေး what is the asymptote asymptote ကိုတောင်းနေဘသူရဲ့ asymptote တော့ဟောဒီနောက်ဆုံးရောက်သွားတဲ့ function ကြီးအဲ့ဒီ function ကြီး asymptote ကိုတောင်းနေပြီးရင်ဘာထပ်တောင်းနေတော့ range နောက်ဆုံး function ကြီးရဲ့ range ကိုတောင်းနေ ar တောင်းရထက်ကြီးခဲ့ရင် range ဘယ်လောက်ဖြစ်မယ်လို့ထင်ပြီးတော့ ar တောင်းရထက်ငယ်ရင် range ကဘယ်လောက်ဖြစ်မယ်လို့ထင်နေ okay ဒါတွေဒီရှေ့မှာကျွန်တော်တို့ graph တွေကိုတေးချဆွဲနိုင်ရဲ့လူတွေအတွက်အရန်လွယ်နေမိကုန်လေမူလ function ဒီဘယ်ရစမယ်လို့ပြောတော့ y equal to b power h ကိုသွားမယ်ပြီးရင်ဘယ်ကိုသွားမလဲ y equal to a b power h ကိုသွားမယ်ပထမဆင့်ဒုတိယဆင့်ဘယ်ကိုသွားမလို့ဆိုတော့ y equal to ဒီလိုမျိုးလေးပေါ့ y equal to b power h ကနေစမယ်ဘယ်သွားမလို့ y equal to a b power h ကိုသွားမယ်နောက်ဆုံးမှာတော့ y equal to a b power h minus h plus q ကိုသွားမယ်ဒီလိုပုံစံနဲ့ငါတို့အများကြီးတွက်ခဲ့ကြတယ်မရကြအကြောင်းမရှိဘူးကိုပါအောင်ဆင်မတို့ဒီဟောဒီ b power h ကိုရှေ့ကဘာလေးနဲ့မြောက်ထားဆို a နဲ့မြောက်ထားတယ်ဆင်မခဏမှပြောတယ်မြောက်တယ်ဆိုရင် scaling function ကြီးတစ်ခုလုံးရဲ့ရှေ့မှာမြောက်တယ်ဆိုရင် vertical scaling vertical scaling ကအရန်လွယ်ရတဲ့ရုံပဲ vertical scaling scale factor လေးက a y တန်မိုးကို a နဲ့မြောက်မယ်ဆိုတဲ့သဘောဒါမျိုးခဏမှပြောတယ်နော် vertical scaling ဆိုရင် y တန်မိုးကို a နဲ့မြောက်မယ်လွယ်လွယ်လေးโอเคဒီကောင် scaling လုပ်ပြီးွားတဲ့ခါမှာဘာထပ်လုပ်တော့ဟောဒီမှာအနှုတ်တွေပေါင်းနေမင်းတို့တွေ့ရ translation လုပ်တာ translation လုပ်ရင်ဆင်မရဲ့ထုံးစံအတိုင်း vertical ကိုရင်သွားမယ် vertical ဟောဒီမှာ plus k လေး vertical translation k ဝိုင်းတမိုးကို k ပေါင်းမှာဟောဒီမှာ horizontal translation minus a ဆိုရင်ဆင်မတို့ plus a ယူလိုက်တယ် horizontal translation a a တမိုးကို x ပေါင်းမှာy equal to b power h ကနေပြီးတော့ vertical scaling လုပ်ရင် y equal to a b power h ကိုရတယ်။အဲ့ဒီရပြီးသား scaling လုပ်ပြီးသားကောင်းကြီးကို vertical horizontal translation တော့ပြိုင်နေတဲ့လောက်လာရင်နောက်ဆုံးလိုချင်တဲ့ function ကြီးရမယ်။ဒါပေမဲ့သူလိုချင်တာအဲ့ function ကြီးမဟုတ်ဘူး။ hori points လေးနဲ့ point ကိုလိုချင်တာ။ပထမ point လေးဒီ hori ပေါ်မှာရှိတယ်ဘယ်သူတော့ဆိုတော့ 0,1 ဆိုတဲ့ point လေးရယ်။နောက်တစ် point ကတော့1,b ဆိုတဲ့ point လေးရဲ့အဲ့နှစ် point ကိုလိုချင်တာသူကဒါဆိုရင်ကုပါအောင်ဆရာမကဒီမှာမြားလေးထိုးလိုက်တယ် 0,1 ဒီမှာကြည့်ဒီစာလေးကိုကြည့်နိုင်လွယ်လွယ်လေး vertical scaling ဆိုရင်ဆရာမခဏခဏပြောတယ် y တန်မိုးကိုမြောက်မယ်ဘာနဲ့မြောက်မှာတော့ a နဲ့မြောက်မယ်လို့ပြောတယ်ဒါကြောင့်မလို့ y တန်မိုးကို a နဲ့မြောက်လိုက်တော့ h တန်မိုး0ဟာဒီတိုင်းနေတစ်ကို a နဲ့မြောက်လိုက်တော့ a ရတယ်ဒီမှာလဲ h တန်မိုး1ကဒီတိုင်းနေ y တန်မိုးလေးကို a နဲ့မြောက်လိုက်တော့ဘာရတော့ဆိုတော့ a b ရတယ်ဒီလိုလေးစဉ်းစားအောင်မယ်ဟောအတိဘယ်ကဒီမှာလည်းရောမလာဘောเนาะ y equal to b ပေါ်မှာ b ပေါ်မှာ h မှာရှိတယ်ဟောဒီ point နဲ့ point ဒီ y equal to a b h a b ပေါ်မှာ h ပေါ်ရောက်တဲ့အခါမှာ 0, a နဲ့ 1, a b ဆိုတဲ့ point တွေဖြစ်သွားလိမ့်မယ်မရက်သေးဘူးဒီမှာထပ်လုပ်ပြန်ပြီဒီပေါ်အစာလေးကိုပဲကြည် horizontal translation h တန်မိုးကို x ပေါင်းမယ် y တန်မိုးကို k ပေါင်းမယ်ဟောဒီ h တန်မိုး0လေးကို x ပေါင်းလိုက်တော့ h ပေါ့ဟောဒီ y တန်မိုး a လေးကိုဘာလေးပေါင်းလိုက်မလို့ k လေးပေါင်းလိုက်တော့ a + k ပေါ့ဘာခတ်တာမှတ်လို့ငါတို့တို့
hori h တန်မိုးလေးကို h ပေါင်းလိုက်တော့1 plus h hori y တန်မိုး ab လေးကိုဗာလေးပေါင်းလိုက်မလို့ဆရာမတို့မှာရှိတဲ့ vertical translation ဖြစ်တဲ့ k နဲ့ပေါင်းလိုက်တော့ ab plus k ဟောပြီးသွားပြီသူလိုချင်တာအဲ့ဒီ point စီတွေဟုတ်လားမဟုတ်လားဆရာမဒီမှာအဖြေပြမယ်ဒီလား0 1ဒီတိရောက်သွားတော့0 a နဲ့ h, a plus k မလားမပါတော့ဖြစ်သွားရှာပြီ။လက်ဖြတ်ပေးရမယ်။ဖြေစီရဒါဘလို့ရလဲဆိုတော့သိစီချင်လို့ဆရာမရေးပေးတာ။ပြီးသွားရင်ဟောဒီမှာ0 1နဲ့1 b ဆိုတဲ့အမှတ်လေးကိုဆရာမဒီမှာတွက်ပြလိုက်မယ်။ဖြေလေးရေးပေးလိုက်မယ်။မှာကြည့်လိုက် 1 b ကနေ 1 ab 1 plus h နဲ့ ab plus k 1 plus h နဲ့ ab plus k ဘလို့ရလဲမင်းတို့သိပြီးသားပါ။ဆရာမတို့ graph ကြီးအများကြီးဆွဲလာတဲ့အတွက်ကြောင့်မလို့ပြီးသွားပြီရှင်သူလိုချင်တဲ့ point တွေကမူလ graph ပေါ်မှာဒီအမှတ်နံပါတ်ဒီ scaling လုပ်ပြီးွားရင်ဒီနံပါတ်ဖြစ်သွားလိမ့်မယ်အဲ့တော့မှ translation ထပ်လုပ်ရင်ဒီအမှတ်လေးဖြစ်သွားလိမ့်မယ်တော်ပြီဟောဒီလောက်ဆိုပြီးသွားပြီဒီဘောစာလေးဒီဆင်မှာဆက်မရေးတော့ကိုပါကိုရာရေးလိုက်ကြတော့ကဲ point နဲ့ point ရှာပေါ်ရတဲ့အခါမှာ assam ထုတ် assam ထုတ်ဆိုရင်ဆင်မှာအမြဲတမ်းပြောတယ်စဉ်းစားတိုင်းမူလ assam ထုတ်ကိုသတိရရမယ် y equal to b power h မူလ assam ထုတ်ဒီ y equal to 0 h a 0လို့ဆရာမပြောတယ်ဒါကြောင့်ဆရာမရေးပေးတယ် assam ထုတ်တော့ y equal to b power h မူလ assam ထုတ်ဒီ y equal to 0 h a 0မှာရှိတယ်အခုနောက်ဆုံးဆရာမတို့ y ကိုဘာပေါင်းလိုက်တော့မင်းတို့သိတယ် y တန်မိုးလေးကိုဘာလေးပေါင်းလိုက်တော့ဆိုတော့ k လေးပေါင်းလိုက်တယ်မလားဒါဆိုရင်ဟောဒီ y equal to 0လေးကို k ပေါင်းလိုက်တော့ငါတို့ရဲ့ assam ထုတ်လေးဒီဘယ်ကဘာကိုရောက်သွားတော့ဆိုတော့ y equal to k ကိုရောက်သွားတယ်ဆရာမအဖြေကိုလက်လာလေးထုတ်ပေးထားပါတယ် assam ထုတ် or y equal to ဟောဒီနောက်ဆုံး function ပေါ့နော် a b power x minus h plus k ကကြတော့ y equal to k ကိုရောက်သွားတယ်။အားကြောင့်ရောက်သွားတော့ပေါင်းလိုက်လို့ရောက်သွားတာပေါ့။မူလ assam ထုတ်ကိုရင်းစင်းစား y equal to 0 h a စင်မှာရှိတယ်။နောက်ဆုံး k ကိုဘယ်သူပေါင်းလိုက်တော့ sorry y ကိုဘယ်သူပေါင်းလိုက်တော့ဆို k ပေါင်းလိုက်တယ်။ဒါကြောင့်မို့ assam ထုတ်ရင်းကြီးကလည်း k ကိုရောက်သွားတယ်။ okay ပြီးသွားရင် range ကိုတောင်းတယ်ဟုတ်ရင်နောက်ဆုံး function ရ range ဆင်မအမြဲပြောတယ် range ဒီ domain ဒီ h ဒီပါဝင်တော့အစု range ဒီ y ဒီပါဝင်တော့အစုဆို y တန်မိုးကိုကြည့်အောင်မယ်ဟုတ်သေးကြတော့အစမ်းထုတ်ကြည့်ဒီ y equal to k ကိုရောက်နေပြီ k ကိုထိလို့မရအောင်ဆင်မ k ကိုထိလို့မရရင်ဆင်မတို့အဖြေဒီ k ထက်ကြီးရင်ကြီးမကြီး k ထက်ငယ်တာဒါနှမျိုးပဲရှိတယ် y equal to k ဒီအစမ်းထုတ်ဆိုတော့ဆင်မပုံလေးညမှတ်မိအောင်ပါเนาะဟောဒီ y equal to k ဆိုတဲ့မြင်းကြီးဒီထိလို့မရတဲ့ line ဒါကြောင့်မို့ဆရာမတို့ရဲ့ဖြေသည်ဟောဒီအပေါ်ဘက်မှာရှိရင်ရှိမရှိရင်ဟောဒီအောက်ဘက်မှာရှိ y equal to greater than 1 greater than k မှာရှိရင်ရှိမရှိရင် y less than k မှာရှိမယ်။ဒါဆိုရင်သူပေးထားတဲ့ condition a greater than 0ဟောဒီ a လေးဒီ3ညထက်ကြီးမယ်ဆိုရင်ဟောဒီ gain တစ်ခုလုံးဒီမှာဖြစ်မှာတော့အပေါင်းကြီးဖြစ်မှာ။ဒါကြောင့်မလို့ a ဒါ3ညထက်ကြီးမယ်ဆိုရင်ငါတို့ရဲ့ဖြေရလဲ y greater than k မှာရှိတယ်။ a greater than 0ဆိုရင်ငါတို့ရဲ့ range ကြီးကလည်း y greater than k မှာရှိပြီးတော့ a r less than 0ဆိုရင်ဆင်မတို့အနှုတ်ကြီးဖြစ်သွားတော့မှာဒါဆိုရင်ငါတို့ရဲ့အဖြေကလည်းပဲ y less than k မှာပဲရှိမှာပေါ့ဒီလိုလေးစဉ်းစားရင် range ဒီ y နဲ့ပါဝင်တော့ဆိုဒါဆိုရင်ငါတို့ရဲ့ range မှာကြည့်လိုက်တဲ့အခါမှာဆင်မတို့ရဲ့ဒီ k ကြီးဒီ y equal to k ကြီးဒီအဆမ်းထုတ်မြင်ဒါကြောင့်မို့ငါတို့ graph လေးဒီဒီကနေပေါ်ထောင်တိုင်တက်မတိုင်ဒီကနေအောက်ကိုဆင်းတဲ့ graph လေးဖြစ်မှာဒါကြောင့်မလို့ greater than a တန်မိုးတာ3ညထက်ကြီးရင်ဒီဟာတွေအကုန်လုံးဒီ positive တွေဖြစ်တဲ့ကြောင့်မလို့ y greater than k မှာရှိပြီးတော့ a negative ဖြစ်မယ်ဆိုရင်ဒီ graph ကြီးတစ်ခုလုံးဒီအောက်ဘက်ကိုရောက်နေမှာဒါကြောင့်မလို့ y less than k ဖြစ်ပါတယ်ဒီပုံစံလေးကကျတော့ဆွဲခိုင်းတာမဟုတ်ဘူးမင်းတို့စဉ်းစားခိုင်းတာ point စီဘယ်ကိုရောက်သွားမလဲ assam ထုတ်ကဘယ်နားရောက်သွားမလဲ range ကဘယ်သူဖြစ်သွားမလဲဆိုတော့စဉ်းစားခိုင်းတဲ့ပုံစံလေးရှိမှာ graph တွေကိုကျွမ်းကျင်ဆွဲနိုင်ခဲ့ရင်ဒါလေးရမျိုးတွက်လဲပါတယ်။ကဲဒါဆိုရင်ဆင်မတို့ exponential function နဲ့ပတ်သက်တဲ့ graph တွေကုန်ပြီးသွားပါပြီ။ဆင်မတို့နောက်နေ့ကျရင် derivative သွားကြရအောင်။ကဲဒီနေ့အတွက်တော့ဒီလောက်ပါပဲ။အားလုံးကိုကျေးဇူးတင်ပါတယ်။